အမေရိကန်ရဲ့တရုတ်ကောင်းဆောင်တွေဟာလာမယ့်တဲ့ရင်ပတ်မှာချိပါမဲ့ G20 ထိပ်သီးဆွေးနွေးပွဲမှာပထမဆုံးအကြိမ်မြင်းနဲ့ချင်းဆိုင်တွေ့ဆုံကြမှာဖြစ်တယ်လို့တရုတ်နိုင်ငံရဲ့ဌာနကအတည်ပြုခဲ့ပါတယ်။ကမ္ဘာ့အင်အားကြီးနိုင်ငံတခုအားကောင်းဆောင်တွေဟာဖုန်းနဲ့အကြိမ်ကြိမ်ပြောဆိုတာတွေရှိခဲ့ပြီး COVID-19 နိုင်ငံသားအသွလွန်မှုနဲ့ပတ်သက်ပြီးတမနာရှိရဲ့နောက်ဆက်တွဲကြိုးပမ်းအားတွေကြောင်းလူချင်းတွေ့ဆုံမှုတွေကိုတာဝန်ယူခဲ့တာပါ။သူတို့ဟာအပြန်အလှန်အကျိုးရှိတဲ့ပူးပေါင်းဆောင်ရွက်မှုတွေကိုမြှင့်တင်ဖို့နဲ့တွဲချမ်းမှုအမှားတွေကိုရှောင်ရှားဖို့အတွက်လှုပ်ဆောင်နေကြတယ်။အမေရိကန်ရဲ့ဆွေးနွေးနေတဲ့သူတို့ရဲ့အကျိုးစီးပွားတွေကိုအခိုင်အမာကာကွယ်သွားမှာဖြစ်တယ်လို့တရုတ်နိုင်ငံက ဝန်ကြီးဌာနကပြောပါတယ်ဆက်သွေးရဲ့လမ်းကြောင်းတွေကိုပုံပုံနဲ့ဆိုင်အောင်ချိုးပန်းတော့မှာဖြစ်ပြီးပြိုင်ဆိုင်မှုတွေကိုစီမံခန့်ခွဲကကျွန်တို့ရဲ့အချိုးစည်းပိုင်းရဲ့အကန့်အညွန်ဘယ်လိုတောင်းဝံ့ယူမလဲဆိုတာနဲ့ပတ်သက်ပြီးခေါင်းဆောင်တွေဆွေးနွေးဖို့ဆီစဉ်ထားတယ်လို့အင်ဂျီတော်ကပြောခဲ့ပါဗါအာရှပစိဖိတ်ဒေသမှာအင်အားကြီးနိုင်ငံအကစလုံးရဲ့စီကြီးနဲ့တန်တမန်ရေးဩဇာလွှမ်းမိုးမှုတွေနဲ့ဆိုင်ကိုထားချပြီးသူတို့ရဲ့ကုန်သွယ်ရေးဆိုင်ရာကိစ္စရပ်တွေနဲ့တရုတ်နိုင်ငံရှန်ကျန်းဒေသမှာလူ့အခွင့်အရေးချိုးဖောက်မှုကိစ္စရပ်တွေအပါအဝင်ကိုပါအချုပ်ခွင့်ရထိုင်ဝမ်ကျွန်းရဲ့အခြေအနေတွေကြောင့်ပြည်နာတွေတင်းမာမှုတွေရှိနေကြတာဖြစ်ပါတယ် ကဗတ်စီဘိုင်းယာအင်အားကြီးနိုင်ငံနှစ်ခုဖြစ်တဲ့အမေရိကန်နဲ့တရုတ်တို့ရဲ့ဦးဆောင်မှုအကြားနှစ်ပိုင်းကွဲသွားနိုင်ပြီးជីထွာလာနယ်နဲ့အန်ရီယိုကိုကုလအချီကဲအန်တိုနီယိုဂူဒါရက်စ်ကတောင်းချနေမှာပြေးလိုက်ပါရတယ်။ကွဲပြားတဲ့စီမင်းနှခုအားကောင်းတဲ့ငွေကြေးနှခုအင်တာနက်နှခုနဲ့ဉာဏ်ရည်တုဆိုင်ရာခွဲလင်းနေတဲ့ဗျူဟာနှခုနဲ့ကဗတ်စီဘိုင်းယာနှစ်ပိုင်းကွဲသွားပြီးကျွန်တော်တို့ကြုံတွေ့နေရတဲ့ဒီကနေ့အိဆိုင်ခေါ်မှုတွေကိုတုံ့ပြန်ဖို့ကဗတ်ဆွမ်းဆောင်ရည်တွေကိုထိခိုက်စေလိမ့်မယ်လို့ဂူဒါရက်စ်ကပြောခဲ့ပါတယ်။ပြီးခဲ့တဲ့လကချင်းပါတဲ့ Community Party Congress မှာရှီကအမေရိကန်ကိုအမိန့်ဖော်ပြီးမဲ့စိန်ခေါ်မှုရှိတဲ့ပထဝီဝင်နိုင်ငံကြီး အောင် ने ပသက်ပြီးသတိပေးခဲ့ပါတယ်အမေရိကန်ခေါင်းဆောင်ပိုင်တင်ကတော့ပြစ်ပကမဟုတ်ဘဲပြန်ဆက်မှုကိုရှာဖွေနေတာဖြစ်တယ်လို့ထိုင်မှအရင်ကပသက်ပြီးတည်ုပ်သမတရှိကိုပြောခဲ့ပါတယ် G20 ထိတိအစည်းအဝေးဟာတရုတ်နိုင်ငံရဲ့တည်တရာအချင်းချင်းသမ္မတအဖြစ်အသာမယူပြီးဒီနောက်ပိုင်းချိန်ချင်းပြင်ရဲ့တန်တမာရေးရအခင်းချင်းမှာပြန်ရဆောင်ရွက်မှာဖြစ်တယ်လို့သိရပါတယ်ကိုဗစ်19တုံးနှစ်ဒီဘာတီးချာနေခဲ့ပြီးနိုင်ငံတကာတန်တမာရေးရတွေကိုအွန်လိုင်းသွေးဆောင်မှုတွေတာပြုလုပ်လိုက်ခဲ့ပြီးဒီနောက်တရုတ်ဟာယူကရိန်းစစ်ပွဲကြောင့်ကဘာကြီးမတိမကျင်ဖြစ်နေချိန်မှာသူတို့ရဲ့ကမ္ဘာမဟာမိတ်တွေကိုမြှင့်တင်ဖို့ကြိုးမနေတာဖြစ်တယ်လို့သိရပါ ဟုတ်စမှားပြီညာတဲ့ဆာပြထားတော့ပါ